Lukongumu Tasi Kakwe Ye Twe, MTV Exit Nele Gita Pyo Pye Pwe Ji Go, Autobala Sashi Yane Ma Chimba Bu Twe Pien Se Ni Chara Ba. Pyo Pye Pwe Go Mon Pye Ne, Mol Mya Myo, Ama Nga Atha Ka Chongwe Twe Ma Chimba Ma Pye Dilo, Lunga Re Go Lukongumu Ati Pye Nya Pye Tien Da Ni Go Le Po Cha Twa Ma Pye Ba Re. ကျွန်တော်တို့ဒီလူငယ်တွေကိုတင်နာပေးနေတာဒီဂီတာဆိုပြီးပဲဆိုတာဒူလီလာပဲပြီးလို့ရှိရင်ကျွန်တော်တို့ဂီတာပဲပြီးသွားပြီပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့ကဒီရရောက်တဲ့မှာဒီဒီကုန်းမှုတက်စကဝင်နေပတ်သက်တဲ့အသိပညာတွေဆက်ပြီးတော့ပြန့်နှံ့နေတာလက်ဆင့်ခံနေတာကိုလိုချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ကဒီဒီကုန်းမှုခံရတဲ့လူငယ်တွေမှာကျွန်တော်တို့ဒီလူငယ်တွေကလည်းအဓိကအစ
ံကူးမှုတာစီကာကွယ်ရေးအသိပညာပေးအစီအစဉ်တွေနဲ့ဖျော်ဖြေတင်ဆက်ကြမှာဖြစ်ပါတယ်အဲ့တော့ MTV Exit မှာကြတော့ပြဆက်ကားမယ်ပေါ့နော်။အဲလည်းအကောင့်နဲ့ဘက်ကပေါ့နော်။ဒီလူတွေတွေကိုတကယ်အဝဲကအသွားလာမယ်ဆိုလို့ရှိရင်ပေါ့နော်။ဘယ်လိုချုပ်တင်ပြင်ဆင်ရမယ်ဆိုတော့တောင်းတဲ့ဘက်ကနေပြဆက်လိုက်ကားမှာဖြစ်မှာပေါ့နော်။အခုကျင်းပမဲ့လူကုံကူးမှုတာစီကာကွယ်ရေးအတွက်အစီအစဉ်တင်ဆက်တဲ့နယ်လက်ဂီတဖြိုဖြေပွဲကြီးကိုမော်လမြိုင်မြို့ပြည်နယ်ခမ်းမမှာကျင်းပဖို့ကြေညာထားပေမဲ့လည်းခမ်းမပြည့်စည်တာတွေရှိလာနိုင်တဲ့အတွက်အမငါအားထကကြောင်းဝဲအတွင်းမှာကျင်းပဖို့ရွှေ့ဆိုင်းလိုက်တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံအတွင်း MTB Exit နယ်လက်ဂီတဖြိုဖြေရေးပွဲတွေကိုလူကုံကူးမှုတာစီကာကွယ်ရေးအဖွဲ့ကအစီအစဉ်ကျင်းပနေတာဖြစ်ပါတယ်။လူကုံကူးမှုဖြစ်ပွားရာဒေသတွေဖြစ်တဲ့မော်လမြိုင်ဖအံပတိန်စတဲ့မြို့ကြီးတွေအပါအဝင်တခြားမြို့တွေလည်းလိုက်လံဖျော်ဖြေသွားမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာဒီကရနေ့ဒီစင်ဘာလတုန်းကလည်းကဘာကျော်အစိုးရဂျက်ဆင်မာရတ်စ်ရဲ့ဖျော်ဖြေပွဲကိုရန်ကုန်မြို့မှာကျင်းပခဲ့ပြီးလူကုန်ကူးမှုတိုက်ဖြတ်ရေးအသိပညာတွေလည်းလှုံ့ဆော်ခဲ့ပါတယ်ကျွန်တော်ခွန်ပါတာပါ